ECG ကိုစတင် လေ့လာတဲ့လူတွေမှာ အဆင်ပြေလွယ်ကူစေဖို့အတွက် ဒီဗီဒီယိုလေးကို တင်ဆက်လိုက်ပါတယ် အဲ့တော့ 1946 ခုနှစ်မှာ Muscles နဲ့ Electricity Signal စပြီးတွေ့ခဲ့တယ် အဲ့စတွေ့ခဲ့တဲ့ Galvanic Name ကို ကွန်ပျူတာတဘောနဲ့ Galvanometer လို့ခေါ်ခဲ့တယ် ဒီပစ္စည်းလေးကို သုံးပြီးတော့ ကျွန်တော်တို့ကဒီ Electricity ရှိခဲ့လို့ရှိရင် current ကိုရှိခဲ့လို့ရှင်သူရဲ့ I'm ကျွန်တော်တို့ကအခုညနေရတဲ့ပုံမှလို့တော်တော်ကြီးမားတဲ့စကြီးတွေဖြစ်ပါတယ် Apple Watch home ဆိုလို့ရှိရင်ECGရဲ့ရစံကိုတွေ့စလုံးနေတယ်လို့ရမှာဖြစ်ပါတယ်ဒီအီသိုဘင်ကနေပြီးတော့တိုးတက်မှုများများလုပ်ခဲ့တယ်လုပ်ခဲ့တဲ့အထက်မှာသူရဲ့အရေးအတွက်ကအီသိုဘင် ဒီ wave ကြီးလို့ရှိရင်အပေါ်ထောင်တက်သွားတဲ့ wave ကိုခေါ်မယ်အဲ့ဒါကို positive deflection လို့သုံးတယ်အဲ့တော့ဒီလို p နဲ့q ဖြစ်ပြီးတော့မှအပေါ်ကိုပြန်ထောင်သွားတာလည်းရှိနိုင်တယ်အဲ့ကျွန်တော်တို့က pqr ဆိုတဲ့အနေအထားလေးကိုရမယ်
S wave ဆိုတာကတော့ negative deflection အောက်ကိုဆင်းသွားတဲ့ wave ပဲဒါပေမဲ့သူကအာပြီးလို့ရှိရင်အောက်ကိုဆင်းတဲ့ wave ကိုပဲကျွန်တော်တို့က S wave လို့ခေါ်တယ်ဒါဆိုရင်ကျွန်တော်တို့မှာ PQRS D QRS compression အနေနဲ့ဒီလိုနေထိုင်မျိုးတွေဖြစ်နိုင်တယ်အဲ့တော့1 letter ဆိုကျွန်တော်တို့က wave သတ်မှတ်မယ် P wave T wave 2 letters ဆိုလို့ရှိရင်ကျွန်တော်တို့က interval လို့ခေါ်မယ် PR interval for example and then 3 letters ဆိုကျွန်တော်တို့ complex လို့ခေါ်မယ်အဲကျွန်တော်တို့ဘယ်လိုဖတ်ကြမလဲဖတ်ကြမယ့်စီစဉ်ကတော့ကျွန်တော်အလွယ်ဆုံးစီစဉ်ကတော့ P လို့ P တတက်ကြီး Q Q တတက်ကြီး P I နဲ့ B I နဲ့တတက်ကြီး Q R S Q R တတက်ကြီး D wave တတက်ကြီး S D segment တတက်ကြီး U wave တတက်ကြီးစသဖြင့်အစင်လိုက်အစင်လိုက်အစင်လိုက်ကြည့်တတ်လို့ပါတယ်ဥပမာ P wave ကိုကြည့်မယ်ဆိုလို့ရှိရင်ဆက်လက်ကလုံးမှာရှိတဲ့ P wave တွေကိုလိုက်ကြည့်ဒီနည်းနဲ့ beginner ဆက်စားတင်ပါတယ်Let's talk about P wave. P wave, P wave ကဘာလို့ဖြစ်ရလဲဆိုလို့ရှိရင် P wave က sequential elevation of right and left atria. ဒါတောင်ဖြစ်တယ်။အဲ့မှာစကားလုံးလေးမှတ်သားမှာ sequential ဖြစ်ပါတယ်။ sequential ဆိုတခုပြန်တခု right atria မှာ SA တို့ရှိတယ်။ SA တို့ကဆက်လိုက်တဲ့ impulse က left atria ကိုကူးသွားတယ်။ဒါကြောင့်သူက sequential လို့သုံးထားတယ်။အဲ့တော့ကျွန်တော်တို့က wave လေး right atria စားတဲ့ wave လေးရှိမယ် left atria စားတဲ့ wave လေးရှိတယ်သူတို့ကကတလူတစ်ခုပြီးတစ်ခုဖြစ်သွားတဲ့သဘောလေးရှိပါတယ်သူတို့ကနီးလို့တော့ကျွန်တော်တို့ထပ်နေတဲ့သဘောလေးရှိတယ်အဲ့ဒီ wave လေးကိုကျွန်တော်တို့က B လို့ခေါ်မယ် B ရဲ့မြင့်ကများသောအားဖြင့်အကွက်သေးလေးနဲ့ကွက်ခွဲ less than 2.5 mm ရှိပါတယ် B ရှိပြီ B ကိုဘယ်လိုစကြည့်မလဲဆိုရင် B ကိုရှိမရှိစကြည့်ပါ B မရှိခဲ့ဘူးဆိုလို့ရှိရင်အဲ့ဒါဒီ silver ventricular rhythm မဟုတ်နိုင်တော့ဒါ P wave ရှိခဲ့လို့ရှိရင်ကျွန်တော်တို့ကသူ့ရဲ့ shape ကိုကြည့်ပါ 2 dimensions ကိုကြည့်ပါ shape ကိုကြည့်ပြီးလို့ရှိရင်ကျွန်တော်တို့ကဘာလို့ဆုံးဖြတ်လို့ရလဲဆိုတော့ AF ဟုတ်ဘူးကိုဆုံးဖြတ်လို့ရမယ် very small and fabulatory wave တွေတွေ့နေလို့ရှိရင်ကျွန်တော်တို့အဲ့ဒါကို atrial fibrillation လို့ခေါ်တယ်အခုပြထားတဲ့ပုံမှာဆိုရင် late 2မှာကြည့်လိုက်လို့ရှိရင် QRS complexity ကိုတွေ့မယ် QRS complexity ရှိမှကျွန်တော်ကြည့်လိုက်လို့ရှိရင်တွေ့ဖြစ်နေတဲ့ wave တွေတွေ့မယ်အဲ့ဒါလေးတွေကsmall and fabrillation ဖြစ်နေတဲ့ B wave ဖြစ်နေတယ်ပဲအဲ့ဒါကိုကျွန်တော်တို့က atrial fibrillation လို့ခေါ်မယ်အဲ့တော့ဒီ atrial fibrillation ဖြစ်နေတဲ့ fabrillation ဖြစ်နေတဲ့ wave သေးသေးလေးတွေက P wave လေးလို့မှတ်လိုက်လို့ရှိရင်မျက်စိတွေမှာမြင်သာသွားမယ် atrium ကတစ်စုတစ်စည်းတည်းမလုပ်ပဲနဲ့တစ်ချောင်းချင်းတစ်ချောင်းချင်းတစ်ချောင်းချင်းလုပ်နေတဲ့အခါမှာ B သေးသေးလေးပေါ်ရင်လို့မှတ်လိုက်လို့ရှိရင်ကျွန်တော်တို့ကအတွေ့အကြုံရသွားမယ်အဲ့ဒါဆိုရင်ကျွန်တော်တို့က atrial fibrillation ဖြစ်တဲ့ idea ကိုသိသွားပြီအဲ့တော့ကျွန်တော်တို့အဲ့ဒီမှာဒီတူမှာပေါ်ခဲ့တဲ့ hybrid wave တွေက P wave မှာ potential မြင်နေရတော့အပေါ်မှာတွေ့နေတယ်။အဲ့ဒီ P wave တွေကတမနစ်ကိုအချက်ပေါင်း1500အထိမြန်နိုင်တယ်ဆိုတာမှတ်တာပါ။အဲ့ဒီတိ wave တွေကဒီတဲ့ပို့ကြည့်လာလို့ရှိရင်ကျွန်တော်တို့ကညင်ညင်ညာနဲ့လွှတ်သားဖို့ဖြစ်နေတဲ့ wave တွေတွေ့ရမယ်။အဲ့တော့ကျွန်တော်တို့ atrial flutter လို့ခေါ်တယ်အဲ့တော့ PH shape ကိုကြည့်ပြီးကျွန်တော်တို့ atrial fibrillation atrial flutter ကိုကျွန်တော်တို့ကြည့်လို့ရမယ် and then PH 2 dimension ကိုကြည့်မယ် 2 dimension ဆိုတာ height and width အဲ့တော့ P wave ကိုကြည့်လိုက်တဲ့အခါမှာ PH height ကကျွန်တော်ခုကပြောခဲ့သလိုပဲ PH less than 2.5 small square C and 2.5 small square set ပုံမြင်သွားရင်ကျွန်တော်တို့က peak B လို့ခေါ်မယ်။ဒါပေမဲ့ B လေးရတည်တဲ့ပုံမြင်သွားတယ်။ဒါဆိုရင်ကျွန်တော်ခေါ်ဒီပုံမှာကြည့်ရလို့ရှိရင်ကျွန်တော်တို့ URS compressor shape မှာတော်တော်ချောနေတဲ့ wave တွေပဲ။ဒါ peak ဖြစ်နေတဲ့ B wave ပါပဲ။အဲ့တော့ peak ဖြစ်နေတဲ့ B wave ကိုတွေ့ပြီဆိုတော့ကျွန်တော်တို့ဘာလို့သတိရတယ်လဲဆိုတော့ပါမိုနီဆိုတော့သတိရပါအပပမုန်နဆာပမုန်နီပမုန်နီဆိုတာ right hand နဲ့သက်ဆိုင်နေအဲ့တော့ P က atrium ကြောင့်ဖြစ်တာ atrium ကြောင့်ဖြစ်တဲ့အခါမှာဒီ P ကြီးကမြင့်တက်နေတယ်ဆိုလို့ရှိရင်အဲ့ဒါ right atrial hypertrophy ဖြစ်တယ်လို့မှတ်ပါမှတ်ခွာ P ရဲ့ width P ရဲ့ width ကိုကြည့်လို့ရှိရင် P ရဲ့ width က normal less than 2 small square ရှိရမယ်အဲ့တော့ခုနကကျွန်တော်ပြောခဲ့သလိုပဲ sequential elevation of right atrium and left atrium ဖြစ်တဲ့ခါမှာ
wave နှစ်ခုကတထက်ထဲလို့မြင်တယ်မကျွန်တော်တို့ပီးလို့တခုလည်းမြင်တယ်ပီးကောင်းလေးတခုလည်းမြင်နေရတယ်သို့တော်လည်းပဲအဲ့ဒီ wave ကကျဲသွားတဲ့အခါမှာကောင်းလေးနှစ်ခုကကွဲသွားနိုင်တယ်အဲ့ဒီကွဲတဲ့အခါမှာကျွန်တော်တို့ကအမ်ဘက်တန်ဖြစ်လာတယ်အခုပြလိုက်တဲ့ပုံမှာဆိုလို့ရှိရင်ကျွန်တော်တို့ QRS ရှင်မှာ B wave ကိုတွေ့မယ်အဲ့ဒီ B wave ကိုတခြားကြည့်လို့ရှိရင် B wave မှာကောင်းလေးနှစ်ခုပါနေတာတွေ့ရတယ်အဲ့ဒါလေးကအမ်နဲ့တူတယ်အဲ့ဒါကြောင့်ကျွန်တော်တို့အဲ့ဒီ B wave ကိုပြီးမှ12လေးလို့မှတ်ပါမိုက်ထရပတ်က left heart မှာရှိပါတယ်အဲ့တော့ P ကအထရီယံနဲ့ဆိုင်ပါတယ်အဲ့တော့ကျွန်တော်တို့ P mitrally ဒီလိုတွေ့ရပြီဆိုရင်အဲ့ဒါက left heart hypertrophy ကိုပြပါတယ်အခုဒီပုံမှာဆိုလို့ရှိရင်လေ2မှာကြည့်လိုက်ပါလေ2မှာဆိုလို့ရှိရင်ကျွန်တော်တို့ QRS ရှင်မှာ P တွေတွေ့ရမယ်အဲ့ဒီ P လေးကကောင်းလေးတစ်ခုပါနေတယ် MB နဲ့တူတယ်အဲ့ဒါကြောင့်အဲ့ဒါ P mitrally left heart hypertrophy အဲ့ဒီ bifaceal ဖြစ်နေတဲ့ P ကို sorry bifaceal ဖြစ်နေတဲ့ P လေးကလစ်ဘူဝိုင်းရောက်တဲ့အခါမှာမမစေလုံးလာအခရလို့အပေါင်းနဲ့အောင်းနဲ့ face တစ်ခုရှိကြပါတယ်အဲ့ဒါကို bifaceal B or B terminal force တို့ခေါ်ပါတယ်အဲ့တော့ဏီကုန်းကြောင့်အဖြစ်ကျွန်တော်တို့က B ကိုကြည့်မယ်ဆိုလို့ရှိရင် B ရဲ့ 2 dimension ကိုကြည့်လို့မယ် B ရဲ့ height က less than 2 small square width က less than 2 small squares အဲ့ဒါဆိုလို့ရှိရင် B ရဲ့ height ကနှကူတဲ့ပုံမြင့်သွားခဲ့မယ်နှကွက်ခွဲတဲ့ပုံမြင့်သွားခဲ့အဲ့ဒါကို big B လို့ခေါ်မယ် big B က B ပါမနယ်လေး B မှမနယ်လေးဆိုရင် right atrial hypertrophy အဲ့လိုမပဲနဲ့ B ကပြဲပြဲကြီးဖြစ်သွားခဲ့လို့ရှိရင်သူ့ရဲ့ right atrial လာတဲ့ခေါင်းနဲ့ left atrial လာတဲ့ခေါင်းကွဲသွားမယ်အဲ့ဒီခေါင်းတစ်ခုကွဲသွားတဲ့အတွက်အဲ့ဒီက M နဲ့တူသွားမယ်အဲ M နဲ့တူတဲ့ B လေးကို B mitral လေးလို့ခေါ်တယ် EP B mitral လေးကို mitral က left B က atrial ဆိုတော့ B mitral လေးဆိုရင် left atrial hypertrophy ဖြစ်ပါတယ်